ဒီဘက်တူကွယ်ဟိုဘက်တူရင်မွေကြိုက်လိမ့်မယ်အခုရပိုင်း rubber အချင်းချင်း diss နေကြတာလို့ပဲထင်ရင်ခင်ဗျားတို့မှားသွားလိမ့်မယ်တစ်ဖက်မှာလည်းပြက်ထားလို့မရတဲ့မြန်မာတန်စင်နဲ့ diss ထားတဲ့ diss track တစ်ပုဒ်ထွက်ထားတာရှိတယ်ခင်ဗျားတို့လည်းစိတ်ဝင်စားလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့တူတူသွားနားထောင်မယ် let's go ခုနလီတိုင်းတာရေဆိုနိုင်လီဒီဘက်တူကွယ်ဟိုဘက်တူရင်မွေကြိုက်လိမ့်မယ်တန်စင်ရဲ့သားလို့တချင်းများကိုတီးဆိုမယ် ဟောတင်ကြီးကွာခုနလီတိုင်းတာဖလို့နဲ့ဒီကောင်မျိုးတွေလူရင်းကျဲမြမတန်တီးသွားတွေလေးစားဖို့မထိုက်တော့ပြီလားတကယ်ဟောတင်ကြီးကွာ diss တာလေနော်ခုနလီတိုင်းတာလေခုနလီဘယ်လောက်လဲဘသူကနေမြန် response ပြန်လာမလဲတော့စိတ်ဝင်စားစရာပဲကွာမြန်မာတန်စင်တွေကလည်းဒီဘက်ခေတ်မှာ diss လို့ရနေပြီမြန်မာတန်စင်နဲ့ diss လို့ရနေပြီသွားတော့ရှုပ်လို့မရဘူးပေါ့နော်ဘသူတွေလာမလဲပေါ့နော်ဘနာနာတို့ကွီးနေထူနိုင်တို့မတီအောင်ဟာတို့လာတော့ဝင်နေတူရဲ့ response တွေရတော့မိုက်တယ်တချေကအနုပညာကိုကွယ်ခုစရာခုံတပွဲဆယ်လီဖြစ်ဖို့ဖြူများဖို့အတွက်သာရှိ၍ကန္နဝင်းအဆိုရှင်များကိုအာနာယမှန်းတော့နာမလဲကနန်းကောင်လူတစုအတွက်လေးတခုတော့ကျွန်တော်မိရရသည်စံတဘာတွေပေါ်များတလောက်အုံနောက်တွေအဆန်ချောင်းနေခွန်နလီတိုင်းသားတွေပတိုင်းသည်များစားထားရောသလားဖြေအဲ့အောင်တဲ့ EU diss ထားတာနော်ဘယ်လိုကောင်းနေမြန်မာတန်စင်းနဲ့ diss ထားတာသွားတော့ရှုပ်လို့မရဘူးကဲဘယ်သူတွေ response လာမလဲဆိုတာကျွန်တော်တို့စိတ်ဝင်စားနေစောင့်ကြည့်ရမယ်ပေါ့နော်ဒါတချင်းကအတူလေးပဲသူမကြမီလာမီတဲ့ကျွန်တော်တို့ဘယ်နေ့တချင်းကအပြည့်စုံကျွန်တော်နားထောင်ရမလဲတော့မသိဘူးပေါ့နော်ဒါပထမဆုံးအနေနဲ့ဒါ intro မသိဘူးပေါ့ဗျာဒါလေးကိုကျွန်တော်သဘောကျလို့ပေါ့နော် reaction လုပ်လိုက်တာဖြစ်ပါတယ်ခင်ဗျားတို့လည်းဒါဘယ်သူ့ကို diss တာလဲဆိုတာအောက်က comment မှာဝင်ရောက်ရေးတော့အားလုံး peace